ဘောင်ကျော်ပေါ့နော်ကျွန်တော်ကောင်းတော့မြန်မာနိုင်ငံရဲ့ရန်ကုန်တက္ကသိုလ်ရဲ့ပထမဆုံးကျောင်းသားကောင်းတော့ဘောင်ကျော်ရဲ့တရားတင်ပြီးမွေးနေ့ပေါ့ဗျာဆိုတော့တမိုင်းဆိုတာအချိန်ယူပြီးရေးရတဲ့ကိစ္စတခုဗျာအဲ့ဒီအချိန်ယူပြီးရေးရတဲ့ကိစ္စတခုဘယ်နေရာမှာပဲစိုက်စိုက်ဘယ်နေရာမှာပဲအလံလွှင့်လွှင့်ဘယ်တော့မှပြတ်ပြတ်သွားတဲ့အရာမျိုးမဟုတ်တမိုင်းဆိုတာမျိုးကလမိန်နဲ့ရေးလို့တော့တမိုင်းအမှန်ဖြစ်လာမှာမဟုတ်တမိုင်းကောင်းဖြစ်လာမှာလည်းမဟုတ်အဲ့တော့ဟိုခုခေတ်လူငယ်တွေပေါ့တချို့ကျွန်တော်တို့ရင်တော့ပေါ့ဗျာကျောင်းသားနိုင်ငံကြီးမလို့ပါဘူးကျောင်းသားနိုင်ငံကြီးမလို့ပါဘူးပြောကြတယ်ဆိုတော့ကျောင်းသားနိုင်ငံကြီးမလို့ပါဘူးဆိုတော့ကျွန်တော်တို့မြန်မာနိုင်ငံလွတ်လပ်ရအောင်လုပ်ခဲ့တာကျောင်းသားနိုင်ငံကြီးလုပ်ခဲ့လို့လွတ်လပ်ရခဲ့တာဘောင်ကျော်လို့တို့ဟိုကိုယ့်အသက်ကိုဗန္ဒနာမထားပဲသူများကောင်းစားရေးအတွက်ဆိုတော့ကျွန်တော်တို့ထောင်သွပြေးရေးလုံးပဲဗျာ1938ခုကျွန်တော်ဒီအတွင်းဝင်ရောမှာဆန္ဒပြပြီးတော့မြေစီပြည်တွေရန်နှံမှုကြောင့်တည်ဆုံသွားတဲ့ကျွန်တော်တို့ဟိုကျောင်းသားကောင်းဆောင်ဘောင်ကျော်ပေါ့ခုဘောင်ကျော်ကတရားနဲ့တစ်နှစ်တရားနဲ့တစ်နှစ်မြောက်မှာဘောင်ကျော်လိုစိတ်ဓာတ်မျိုးမွေးတင်တယ်ဘောင်ကျော်လိုနောင်လာမဲ့နောက်သားတွေကလည်းဘောင်ကျော်လိုရှိစီခြင်းတယ်ကိုကတော့များပြည်သူတွေကောင်းစားတဲ့အဲ့ကြတော့ဘောင်ကျော်လိုပဲများပြည်သူလိုဖြစ်စီခြင်းတယ်ဘောင်ကျော်ဟာဒီကနေ့ဆိုရင်တရားနဲ့တစ်နှစ်ရှိခဲ့ပါဘူးသူကြဆုံးခဲ့တာအင်္ဂလိပ်အစိုးရရဲ့ညနေဖြူတွေရဲ့နှိမ့်ဆက်မှုကြောင့်မျက်စိပလိတ်တွေရဲ့လေနေသမှုကြောင့်သူကလက်ဆုံးမခဲ့ရတယ်ဒါပေမဲ့လို့ကျွန်တော်တို့ရင်ထဲမှာတော့ခဏတည်းမေ့ဖြောက်လို့မရနိုင်ပါဘူးကျွန်တော်တို့ဟင်္ဒရာခရိုင်မသလီကုန်းဂျုံတင်းကြီးွာကျွန်တော်သူ့ရဲ့မွေးတက်ကလေးကတော့1289ခုတပေါင်းလစုပ်9ရက်တနင်္ဂနွေသားပေါ့ဗျာအဲ့လိုဟိုရှင်းမှာကျွန်တော်တို့ကျောင်းသားတွေအများဆုံးဟိုသူတို့စိတ်ထဲမှာမှတ်ထားမဲ့အရာမျိုးတွေကကျောင်းသားတို့ဒီနိုင်ငံရေးရဟိုပြောမလဲအားတစ်ခုပေါ့ဗျာကျောင်းသားဆိုတာနိုင်ငံအားနိုင်ငံဓာတ်ပဲကျောင်းသားတွေအားရှိမှကျောင်းသားတွေဓာတ်ထက်နေမှကျွန်တော်နိုင်ငံကဘာဖြစ်မလဲဟိုဖွံ့ဖြိုးတိုးတက်တဲ့ခင်ဗျဖွံ့ဖြိုးတိုးတက်နိုင်ငံတစ်ခုဖြစ်မယ်ဒါကြောင့်အများပြင်းတော့ကျွန်တော်ကျောင်းသားတွေကိုဟိုမြေလိုက်ရခံခြင်းနဲ့ကျောင်းသားတွေကိုနိုင်ငံရေးသမိုင်းတွေပေါ့ဗျာဟိုမှာနိုင်ငံမှာကျွန်တော်ကောင်းခဲ့တဲ့ဘောင်ကျွန်တော်တို့ရှိရဘောဘကိုသခင်ပိုင်းတို့ရှိရဗျာအဲ့လိုပူကြောင်းအောင်စမ်းတို့ပေါ့နော်ဒီအားလုံးဟာနိုင်ငံမှာအသက်ပေးအသက်လှူသွားတဲ့နိုင်ငံအတွက်တကယ်စွန့်လွတ်အနေနဲ့ခံသွားတဲ့လူတွေအားလုံးဟာကြောင်းသားတွေပါ